so ba mam lo da te kin chao da ya de ba mam pi te bu do lu myo a chao do ra be ba chao ni le a lo me na ba chao lo ya mla ta yi tru ma myao ni le yeah chao ni le nai ga ye ma pyo ye a ga khu so ya go se ba mam lo she de ga ne a khu ro tat di re ne min no ni ma chao ya လောက်ပေးခဲ့တာလေအပြေကရှင်းရှင်းလေးညံနေနေကြပါနဲ့တောင်းပါနဲ့နောက်တစ်ခါခွေးတယ်မပြစ်ပြရစေနဲ့စံသာလူကြီးပေါ်လဲမမနိုင်လောက်တော့ဘူးရဲ့လူကြီးရဲ့တမီးရှောင်းမှာအဖို့စဲဝမ်းခွဲဆိုလဲမကြောက်နေလဲအဲ့လိုမင်းရဲ့မကြောက်လို့ရမလားသားရဲ့သူတို့မှကြောက်နေလဲကြောက်နေလဲ Yeah fuck down ကိုယ်ဆိုရကိုယ်ဆဲပါမမလို့ရဲတဲ့ငနဲ့အခုတော့တတ်တည်ရင်းနဲ့မင်းတို့ရင်မကြောက်ရတော့အမတို့လုတ်ပေးခဲ့တာလဲအပြေကရှင်းရှင်းလေးညံနေမနေကြပါနဲ့ငါတောင်းပါနဲ့နောက်တစ်ခါခွေးတယ်မပြစ်ပြရစေနဲ့စံသာလူကြီးပေါ်လဲမမနိုင်လောက်တော့ဘူးရဲ့လူကြီးရဲ့တမီးရှောင်းမှာအဖို့ဆဲဝမ်းခွဲဆိုလဲမကြောက်နေလဲအဲ့လိုမင်းရင်မကြောက်လို့ရမလားတာရဲ့သူတို့မှပြောက်တယ်နဲ့ Hello,